အားလုံးပဲမင်္ဂလာပါရှင် UK Match Day နဲ့ Champ View ကိုအားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ဆိုတော့အခုဒီမကြခင်ရက်ပိုင်းတွင်မှာရှင်ပြိုင်စားတော့မယ်FA Cup Final ဖြစ်တဲ့ Manchester City နဲ့ Manchester United အသင်းတို့ရဲ့ပွဲစဉ်ဒီပွဲစဉ်ကအရန်ကိုတကယ်ကို Manchester Derby ပွဲစဉ်လို့ပြောလို့ရအောင်ဒါပရိသတ်တွေအားပေးမှုကလည်းအပြည့်အဝရှိနေမှာပါထူးခြားချက်တစ်ခုကမနှစ်ကလည်းဒီလိုပဲ FA Cup Final မှာ Manchester City နဲ့ Manchester United တို့ဒါထိပ်တိုက်တွေ့ဆုံခဲ့တွေ့ခဲ့တဲ့အချိန်မှာဆိုလို့ရှိရင်တော့ Manchester City က Champion ဖြစ်ခဲ့ရဖြစ်ပါတယ်ဆိုတော့ဒီနေ့ဒီနေ့မှာပေါ့နော်ဒါလီကဒီပွဲစဉ်အတွက် Manchester United ရဲ့ fan တွေကရော Manchester City ရဲ့ fan တွေကဒီပွဲစဉ်အတွက်ဘယ်လောက်ကြီးရင်ခုန်နေကြလဲဘယ်လောက်ကြီးမျှော်လင့်နေကြလဲဆိုတာကိုအာပွဲကြုံရင်ခုန်တဲ့အနေနဲ့မေးမြန်းသွားမှာဖြစ်ပါတယ်။ဒါကြောင့်မို့ဆက်ပြီးတော့ကြည့်ရှုပေးဖို့ဖိတ်ခေါ်ချင်ပါတယ်ရှင့်။ဒီကကမန်ချက်စတာစီးတီးနဲ့မန်ယူနဲ့တွေ့မှာဆိုတော့မန်ချက်စတာယူနိုက်တက်နဲ့မန်စီးတီးဘယ်အသင်းရဲ့ fan ပါလဲအဲမန်စီးတီး fan ပါအော်မန်စီးတီး fan ပါဆိုအဲ့ဒါဆိုရှင်မေးစရာရှိပါပြီဆိုတော့မန်စီးတီး fan ဆိုလို့ရှိရင်ဒီ FA Cup ကပြီးခဲ့တဲ့နှစ်တုန်းကဒါ Champion ဖြစ်ထားတဲ့မန်စီးတီးတင်ဆိုတော့ဒီနှစ်မှာရော Champion ဖြစ်ဖို့အတွက်ဟိုဘယ်လောက်ထိအာယုံကြည်မှုရှိလဲဒါလေးကိုအရင်ဆုံးဖြေပေးပါဖြစ်ပါပါဘာဖြစ်လို့ဆိုတော့မန်စီးတီးကဟိုခုနပြောလို့ play တွေရောလူဝင်အားအခြေအနေရောပေါ့နော်အရင်အရင်ရောမန်ယူရဲ့အများကြီးတာလေနံပါတ်1ချက်နောက်တော့ကနိပြအိုင်ဒီယာပေါ့နိပြအိုင်ဒီယာကလည်းသူ့အသင်းမှာရှိတဲ့လူတွေကိုဘယ်လိုအသုံးချမလဲသူကောင်းအောင်သိတယ်ဥပမာဒီအသင်းမှာဆိုရင်အဲကစားသမားအဓိကကစားသမားဖြစ်တဲ့ဒီဘလိုင်းပေါ့ဟုတ်ပိုဒန်ပေါ့နောက်တော့ကအခုဆိုရင်ဘာပဲရောတိုကူကလည်းတော်တော်လေးကိုအသင်းအတွက်တော်တော်လေးအံဝင်ခွင့်ရတဲ့ကစားသမားတစ်ယောက်ဖြစ်လာတယ်အဲ့တော့ဒီအသင်းမှာတော့တကယ်ကိုးသမားတော့တကယ်ကတိုကူပါမယ်ဆိုတော့တိုကူကိုးသွင်းသွားမယ်လို့ထင်တယ်ဒီပွဲရတော့ Okay အဲ့ဆိုလို့ရှိရင် Guardiola အကြောင်းလေးနည်းနည်းသွားလိုက်အောင်ဆိုတော့ Guardiola ကဒါပြောမယ်ဆိုစွမ်းဆောင်ရည်မြင့်တဲ့နည်းပြလို့ပြောလို့ရတယ်ဆိုတော့ဒီနေ့မှာအခုလက်ရှိဆိုလဲဒါ Premier League Champion ဖြစ်ထားတယ်ဆိုတော့ဒီ FA Cup ကလည်းသူ့အတွက်မဖြစ်မနေနောက်ထပ်ဖလားတစ်လုံးဖြစ်ဖို့အတွက်ကရာခိုင်နှုန်း chance အနေနဲ့အများကြီးပိုရှိနေဆိုတော့ဥက Man City fan ဖြစ်တဲ့အလျောက်အဲဒီ Guardiola ပေါ့ဘယ်လောက်ထိယုံကြည်မှုရှိလဲသူ့ရဲ့နည်းပြဟာပိုင်းရောဘယ်လောက်ထိယုံကြည်မှုရှိလဲပေါ့နောက်ထပ်ယုံကြည်မှုရှိလဲဆိုတော့သူကတော့ခုနပြောသလိုပါလူရဲ့အဲလူပေါ်စဉ်ချမယ်ဥစ္စာတော့သူကောင်းကောင်းသိတယ်အဲဘလူတွေကိုအတုံးတက်တယ်အတုံးမတက်ဘူးပေါ့နော်နောက်ပြီးတော့သူ့ရဲ့ဟိုခုနကပြောနီးပြတရက်တစ်ချောက်ပေါ့ဘာလို့ဒီချန်ပီယံလဲအလီလီလာလာဖြစ်ခဲ့တာပေါ့မနစ်ကလည်းဖြစ်တယ်ဒီနှစ်လည်းအဲသူပဲဖြစ်မယ်လို့ထင်တယ်ပေါ့နော်ညာကတော့အဖြစ်ပြောမယ်ဆိုရင်တော့80လောက်တော့ဖြစ်နိုင်တယ်80 30လောက်ရှိတယ်ပေါ့မန်ယူနဲ့ဆိုလို့ရှိရင်တော့ဆိုတော့သူ့ရဲ့ခုနပြောသဘောနီးပြဟာကတော့ဘာလို့ပြောလို့ပါမန်ယူကဘယ်လိုမှတော့မမီနိုင်ပါဘူးမမီတာတော့ဘာလို့လူအင်အားအခြေအနေရောပါရောနောက်တန်းချိန်မလားအလဲချိန်မလားရှေ့တန်းချိန်မလားပေါ့နော်ဟိုဘာပဲပြောသူကတော့ best ဆုံးဟိုသူခုနကပြောလို့တကြဖောင်ချပြီးတော့လောက်ထားတဲ့အသင်းပဲဒါပေမဲ့လည်းခုနကပြောလို့ပေါ့အမိုင်းဆိုတာတော့ရှိကောင်းရှိမှာပဲနီးပြကြီးကအကုန်လုံးတော့ best ဆုံးတော့မကောင်းနိုင်ဘူးပေါ့နော်ဟုတ်အဲ့တော့ဒီမန်ယူရဲ့အသင်းမှာတော့ခုနကဖလားနှလုံးရဲ့အိမ်မက်ကတော့တေချာရအောင်တော့သူစီစဉ်လာမှာပဲဒီဥစ္စာကတော့ဟုတ်ဒါဆိုရင်တမိနောက်ထပ်မေးချင်တာမန်စီးတီးရဲ့မှာကစားသမားရဲ့မှာဆိုရင်ဘယ်ကစားသမားကဦးရဲ့ favorite ဖြစ်မလဲအဲလောလောဆယ်ပြောရမယ်ဆိုရင်တော့ deep line ပေါ့ deep line ကဖေးဘာကြောင့် deep line ကိုချက်ရ deep line ဖြစ်တော့တကွန်းလုံးရဲ့ဟိုအတင်းရဲ့ဥစ္စာကိုသူကထိန်းထားတာကစားအားတွေကိုအတင်းချပေါ့နော်နောက်ပြီးသူအဲ့လိုဖြတ်တင်ပေါ်ဘာညာတွေကအစအဲသူ့လိုပေးနိုင်တဲ့လူကအတင်းမှာခက်ရှာရှာပဲဟုတ်ကဲ့ခက်ရှာရှာပဲဘာလို့ဆိုဟိုတူပါနဲ့ပွဲအခြေအနေကတော်တော်လေးပြောင်းလဲသွားတယ်ဟုတ်ကဲ့သူမပါဘူးဆိုလို့ရှိရင်မန်စီးတီးကနည်းနည်းလေးအေးနေဆိုတော့ရှေ့ကနေပြီးတော့ဒီဘောနာဘောဆိုတော့ဟိုဟာလန်တို့ဘာတို့ကလည်းတကယ်တော့အဲ့လိုပေးတဲ့လူမှပဲသူတို့လည်းဂိုးတွင်းဂိုးတွင်းတတ်တယ်လို့ဖြစ်နေတယ်အခြေအနေပေးဆိုဖြစ်နေတယ်အဲ့တော့အဲ့လိုမပေးရလို့မရှိရင်လည်းဟာလန်ကအလကားဖြစ်နေတယ်သူကဘောလုံးအလေအထဲတဲ့လူတွေကောင်းအောင်မှဒါရောက်မလို့ဒီဒီပလန်ကိုကြိုက်တာပါဟုတ်ကဲ့ပါအဲ့ဆိုရင်တမိမေးချင်တာဒီပွဲရဲ့ရှားလက်ကဘယ်လိုမျိုးထွက်လာမယ်လို့ဦးအနေနဲ့ခန့်မှန်းမိလဲဒီပွဲကဘယ်လိုဖြစ်မလဲဆိုတော့အပြိုင်ဆိုင်ရှိမှာလားအကျင့်နယ်ရှိမှာလားတက်တက်ဆန်မှာလားအကျင့်နယ်တော့ရှိမယ်အကျင့်နယ်တော့ရှိတယ်ဒါပေမဲ့မန်စီးတီးကကျွန်တော်ထင်တယ်3-1တော့နိုင်သွားလိမ့်မယ်ဒါဦးရဲ့မျှော်လင့်ချက်က3-1နဲ့ချန်ပီယံဖြစ်မယ်ပေါ့3-1နဲ့ချန်ပီယံဖြစ်မယ်โอเคပါကဲဒါဆိုမန်စီးတီးကိုအားပေးနေရပြိတ္တတွေလည်းကြည့်နေမှာဆိုတော့လေဟာပြောချင်ပါလေဟာပြောချင်ဆိုတော့မန်စီးတီးပဲရသေးကြမှာလေဘာပဲပြောပြောဟိုမန်ယူကဒီနှစ်ပေါ်တော့သူကသူချန်ပီယံတက်လာပဲဒါပေမဲ့မန်စီးတီးကိုဘယ်လို့မှမမှီနိုင်တော့
用记的，用记的，好点的。小我用记的，来我用记的，好，小我用记的。OK， 哇，说，这是明天买的物，这是买的，好个。今年 Africa Finance 来比哦，英皇那里明年是罗，啊，过完 Manchester City fan 啦 ，Manchester United fan 啦，先。Man U fan 吗？然后 Man U fan 说 ，OK， 阿是你们明天是多少 boss？ 喏，他比明天高来的，可能比如 Manchester City 那 Finance 嘛，对 K 的 ，Two One 是 Resonate 啊，熊 K 啊，不，然后说今年转 Manchester United 不老地，苗林在是的，啊，过阿顶 fan 两年呢，标配榜。过了 Man U fan 就 Man U 的阿比嘛，不，喏，南美路来听的。OK。我爸爸阿拉弟奶奶说用几只新鸭。啊，买有嘞，谁得古在留过喏？对吧？爸爸妈来了，是妈妈呀，他屋里。好。但他家嘞，皮鸭哩，那鸭也是新鸭，所以用穿奶奶都听嘞。好嘅吧，所以今日讲表你呢，阿姑，你们现在 United 股不被零零尾盘买，所以今天亚弟嘛，切算啊，听得了我们边上那边朋友对呀，不能说，哎，对哟，阿姑，你边等下播，不老提pressure 是不？等下个阿姑你也不露面咪啦。哦，等下个咯。มันได้เราใช้ตู้และใช้ปีเดินตลอดเลยพรีวิวความดีเนาะอาฟิฟสลาบุรีว่ามาตู้ส่องจีมาว่าตู้นาคาการ์เราส่องเพื่อเราดูเทนเนาะแต่แค่ลูกเนี่ยตัวส่วนสาวมาพี่อาไหนเขาส่วนใหญ่กูเต้นแฟนเดียวนี่เนี่ยจะให้กูสับเบียร์ลูกเจนได้ละไม่รู้โอเคโอเคป่ะแกถ้าส่วนยามาทับเบียร์ไม่เจนอ่ะจะพักกันแมนเชสเตอร์ซิตี้เนี่ยนิวฮาร์เนี่ยแมนเชสเตอร์ยูไนเต็ดเนี่ยนิวฮาร์พลาวที่กว่าห้ามุชีเลยแต่รถนาทีกว่าชาจะกูเอากูนี่เนี่ยที่แมนเชสเตอร์ยูไนเต็ดแฟนเดียวนี่เนี่ยต้องจะไปว่ากว่าแล้วกว่าแล้วแมนซิตี้อ่ะเราซาซาเยอะกว่าไปเลยครับแมนก็สาดุเชนวะเนาะที่แบบเชียร์เนี่ยกว่าอยู่อันเนี่ยแต่ท่านเด็กอ่ะโอเคแต่ไม่แม้ว่าแมนแฟนส่วนเลยแมนเวียร์พี่เนาะโอเคป่ะเออส่วนยามาทับเบียร์ไม่เจนอ่ะก็ที่พูดเสร็จมาManchester United ဘက်ကဘယ်သူကိုသွင်းနိုင်မယ်လို့ထင်လဲ။အဲကာနာချိုကိုသွင်းမယ်လို့လဲ။တိုင်ပါ။အိုကေဒါဆို result အနေနဲ့အောဘယ်လောက်နဲ့ပွဲပြီးသွားမယ်လို့ထင်လဲ။မန်ယူပါပဲ 2-1 လောက်နဲ့နိုင်ပါစေလို့ပဲပြောလို့ပါ။ဟုတ်။အော် Manchester United က 2-1 နဲ့နိုင်ပါစေပေါ့နော်။နိုင်ရမယ်လို့ပြောလေနိုင်ပါစေမဟုတ်လေအကွယ်။ Okay နိုင်ရမယ်ပေါ့နော်။ Okay ။ So အခုလိုပဲ Manchester United ကိုအားပေးနေတဲ့ပရိသတ်တွေရောဘာများပြောချင်ပါလဲရှင့်။เออประมาณเยอะๆเลยสรุปว่าแมนยูแฟนเนี่ยก็อ้าไปมาเว้ยอ้าไปมาเว้ยตอนๆเต็งแล้วไม่ป้องจ้าတော့ซุ้มๆหน่ายๆหมดเนาะอกโลโหแมนยูอ้าไปเสร็จไปอ้าไปจ้าบ่โหเลยไปเจอมาแล้วกูอ๋อน้ำเปียวนี่นะตะคูตริยาว่าแมนเชสเตอร์ยูไนเต็ดเนี่ยกะซาบုံกูป้องเลยบาสุนี้ปิวอ่ะบายกูเบหาลิป้องเลยสิจินเลยอกนี้ปิวอ่ะบายจ้าတော့กูอ่ะรู้ว่าเว้ยไตซิกกูปูပြီးတော့မြင့်နေจินน่ะบ่เนาะกูตัวจ้าတော့โหခန့်စစ်ဘက်ကိုလည်းနည်းနည်းလေးပူအားတာပြီးဆော့နေပုံစံမျိုးဖြစ်နေတယ်ဟုတ်တိုက်စစ်မြင့်မှကိုကရပါလိမ့်နော်ကိုကတော့တိုက်စစ်ဘိုင်းကိုပို့ပြီးတော့မြင့်ပြီးကစားသေးတယ်လို့ပြောတယ်ဟုတ်ဟုတ်ကဲ့ကျေးဇူးများတင်ပါတယ်ကိုမှကျေးဇူးပါဟုတ်ကဲ့ကိုကဘယ်အသင်းဖန်ပါလဲရှင့်အာမန်စီးဖန်ပါအော်မန်စီးဒီဖန်နောက်တစ်ယောက်ပေါ့ဆိုတော့ okay အဲ့ဆိုညီမမေးလိုက်အောင်မယ်ဒီ FA Cup မှာအာမန်စီးဒီကပြီးခဲ့တဲ့နှစ်ရဲ့ချန်ပီယံပေါ့ဆိုတော့လက်ရှိချန်ပီယံလို့ပြောလို့ရတယ်ဆိုတော့အကွာလည်းမန်စီးဒီဖန်ဖြစ်တဲ့တယောက်ဒီလာမယ့်ပွဲမှာအကိုအာမန်စီးဒီအာချန်ပီယံထပ်ဖြစ်မယ်လို့ယုံကြည်မှုဘယ်လောက်ရှိရှိလဲအာတရားရတိုင်းအပြည့်ရှိပါတယ်ယုံကြည်မှုဘာကြောင့်လဲပေါ့ဘာကြောင့်လဲဆိုတော့ဒီနှစ်မန်ယူကစားပုံကအရန်အနေနဲ့မစီးရအခုလက်ရှိလည်းပုံပုံလေးပြင်းများပြီးဖရားရထားရဆိုတော့ FA Cup လည်းရဖို့ရကန်လုံးများပါတယ်ဟုတ်ကဲ့ကျတော့အခုအနေနဲ့ဒီ Man City အသင်းကအခုဒီနှစ်မှာတော့ဒီနှစ်မှာမဟုတ်အများ form က strong ဖြစ်တဲ့အသင်းလို့ပြောလို့ရတယ်ဆိုတော့အခုအနေနဲ့ဒီ Man City အသင်းရဲ့အခုလက်ရှိကစားနေတဲ့ပုံလေးကစားသမားတီရောပြီးတော့နီးပြပေါ့နော် Guardiola Guardiola ရဲ့ဒီနီးပြနီးပြဟာပိုင်းတွေကိုအခုအနေနဲ့ဘယ်လိုမျိုးမြင်မိလဲအမ်ကောင်းပါလေ Premier League Champion စတဲ့ရတာဆိုတော့လေ Guardiola နီးစနစ်တွေရောအကုန်လုံးလူထုပ်ပုံလူသွင်းတော့အကုန်လုံးသဘောကျပါတယ်ဟုတ်ကဲ့အဲ့ဒါကြောင့်လဲပေါ်တိုင်းကြီးပြရောင်းလုံးပြည်နိုင်နေပြီ။ဟုတ်ကဲ့။ကိုဒီမန်စီးတီးတဲမှာဘယ်ပလေးယားကိုသဘောကျလဲ။အဲလက်ရှိတော့ဟာလန်ပေါ့။ဟုတ်ကဲ့။ဘာကြောင့်ကြိုက်တာလဲဟာလန်။ဟာလန်ကြတော့အရင်မောင်းလုံးတယ်ရောသူကဘောလုံးရှေ့ရောက်သွားရင်900တာများတယ်လေ။ဟုတ်ကဲ့။အဲ့တော့ရောင်းလုံးက80တော့900ကိုကျင်းတည်တယ်။ဟုတ်ကဲ့။ဟာလန်ရှေ့ရောက်အဲ့ဒါကြောင့်ပါဟုတ်ကဲ့ပါဆိုတော့ဒီအဲ့ FA Cup Final မှာရောဘယ်သူတွေကိုသွင်းမယ်လို့ထင်လဲပြီးတော့တစ်ဖက်အသင်းဖြစ်တဲ့ Manchester United ကကိုသွင်းဖို့အတွက်chance ရှိနိုင်မယ်လို့ကိုအနေနဲ့ထင်တာအမ်ဘောပွဲရတော့ပြောမရအောင်လေထန်တော့နှစ်သင်းလုံးတော့ရှိတယ်ဒါပေမဲ့ဟိုပါ Man U ရဲ့အခုလက်ရှိရှေ့တန်းအင်အားနဲ့ကိုရနိုင်ဖို့အနေဟုတ်ကဲ့အဲ့ဒါပဲမြင်တယ် Man City ပဲကိုရသွားမှာလားဥစ္စာဘယ်သူတွေသွင်းမလဲကို Man City ကအမ်လောတယ်တော့ကျွန်တော်မှန်းတာတော့ဟာလန်ပါပဲဟာလန်
အားလန်ကိုတွေ့မယ်ဆိုတော့ဒီပွဲစဉ်ရဲ့နောက်ဆုံး result ကရောဘယ်နှကိုဘယ်နှကိုနဲ့ဘယ်သူ champion ဖြစ်သွားမယ်လို့ထင်လဲကျွန်တော်ကတော့2-0 3-0 မှန်တယ်မန်စီးတီးမန်ချက်စတာယူနိုက်တက်ဂိုးတော့ပေးမသွင်းဘူးသူတေးကြလားတော့တော့ကိုရနိုင်တဲ့ရှည်တန်းအင်အားအားနဲ့အဲဒါကြောင့်ကိုမပြေဟုတ်ကဲ့ပါလီဗာပူးဆိုလို့ရှိရင်လည်း clock ကထွက်သွားပြီဆိုတော့ဒါအရန်ကိုအတင်းထွက်အရန်စိတ်မကောင်းစရာဖြစ်တဲ့အချိန်လေးဖြစ်ရတယ်ပေါ့နော်အတင်းဖန်နေနေနဲ့အခုနေနေရောမန်ချက်စတာစီးတီးဖန်ဖြစ်တဲ့အတွက်ကြောင့် Guardiola ကဒီအားဒီမှာမတော်တဆများထွက်သွားခဲ့မယ်ဆိုရင်အခုနေနဲ့ဘယ်လိုမျိုးပြောချင်လဲဟုတ်သူဟိုဟာပေါ့နီးပြရဲ့ထုံစံအတိုင်းထွက်သွားရင်တော့တင်းတော်တဲ့နီးပြရောက်လာမှာပဲလေအသိကြီးဆိုတော့ဒီမှာဒါပေမဲ့ဟော်ဒီဗျာကတော့လက်ရှိအောင်မြင်နေတာတော့သူမထွက်သွားတော့ဘူးထင်တယ်သူရဲ့အောင်မြင်မှုစက်ထိန်တာပဲလေးလေးစက်ရရတာတကယ်လို့နောက်နေ့မှာပရိမာကြီးထက်ရသွားရင်တော့သူထောက်သွားနိုင်တယ်တမိုင်းတင်ပြီးရောဟုတ်ကဲ့အဲ့လိုပဲတွေးပါလေဟုတ်ကဲ့ပါအခုလိုဖြေချပေးအကိုကျေးဇူးများကြီးတင်ပါရှင့်ဟုတ်ကဲ့ကျွန်တော်လည်းကျေးဇူးတင်ပါတယ်ဖိတ်ကဖိုင်တယ်ပေါ့ကြည့်ပါစကားဘက်ဆိုတာတယောက်မှမမကြောကြောမရှိဘူး။မာတီနက်စ်တယောက်ပြန်လာလာမယ်။ဒီကအဲ့ကြီးတဲ့လုပ်ရရှိနေတဲ့ကစားတယ်။စပွဲပေါ်မှာလူစီးနှစ်ခုရှိရင်ဘယ်ယူရှိုးမှာပါ။သို့တော့အစီအမံနဲ့ပြန်တူတူရှိမှာ။မက်ဆီ60မိုင်း40ဟောတာရှိပါတယ်။မက်ဆီဆိုင်နေတဲ့ဆက်ကိုတဟက်ကိုတိုက်လာလို့ပြတယ်။တဟက်ကဘလော့ effective ဖြစ်တယ်လေ။ဖြစ်တယ်လေပမာကျွန်တော်ဆုံးရတယ်နော်။ဆုံးရတဲ့ဒီပြတ်တယောက်ရှိတာကမော်တော်ကားရပြီးပေါ်ဒီကိုရောက်တာနဲ့ရှယ်ကနေဖြစ်သွားတယ်ခန္ဓာရှိတယ်ဆိုင်အလက်ဆိုအစင်ဝင်ကားပြီဟုတ်ကဲ့အစင်လာရအချိန်ဝါတွေပါတယ်အခုနောက်ပိုင်းကြီးပြတယ်ကပို့ပြီးလဲဆိုတော့အစင်လာအဖြစ်လဲဒါကအားနေတဲ့ခါကျတော့ဒါကလည်းမကူမကန်ပါရှိတာကတော့ဘယ်လည်းကရကြမလားရှိတယ်ဘယ်လိုပဲဖြစ်ဖြစ်ပါဒါက85ရာခိုင်နှုန်းထောက်ပါလို့ပြရတယ်ပြရတယ်ကျောင်းဘယ်ဝင်ကြတယ်ဆိုတော့ဘာမှမနေနဲ့တော့တော့လေတော့လေအဲပြန်လာတော့ပြန်ဆောင်းကြီးကတော့ဒါစင်ကြီးနိုင်ရင်တတိယနိုင်နိုင်လက်တီတော့တော့ပါအခုတော့ကြားနေရဲ့ဘာကဒီတိုင်းကျင်းကျင်းရဲ့ကျွန်တော်ပြောချင်တာတော့ကြောင်းပါတကယ်လို့ပြောချင်ပါတယ်နောက်စီစဉ်နေကြတယ်ဒီကောင်ပြောတဲ့စီစဉ်နေစီစဉ်လိုက်ပါမယ်ရှင်ကြည့်တယ်ပါ